တရိယသတင်းတပေါအနေနဲ့ရခိုင်မှာအမျိုးသမီးတွေဘေကန်းလုံချုံရေးအတွေ့စိုးရင်နေရတဲ့အတွေ့ကိုခံအတက်ပညာတင် जा ထားကြဖို့ရခိုင်အမျိုးသမီးအဖွဲ့တွေကတိတ်တန်းထားတဲ့သတင်းကိုတင်ဆက်ပြပါမယ်ရခိုင်ပြစ်စစ်တွေမြို့အပါအဝန်းမြို့ကြီးတွေမှာအမျိုးသမီးတွေအတ္တမပြူကြံတက်ဖြက်ခံရတာလင်ပတ်ဆိုင်ရာဆိုတာခံရတာတက်ငယ်မတိန်မှုနဲ့လူရဲခံရမှုတွေမကြာခဏဖြစ်ပွားနေတဲ့အတွေ့အမျိုးသမီးတွေကြားမှာစိုးရင်ကြောက်လန့်မှုတွေရှိနေကြပါတယ် အထူတဲ့ပြင်းစစ်တွေမျိုးပေါ်မှာအထမပြူကျန်တက်ပြခံရတာဖုံးတဲ့လဝက်ယဒနာတွေလူရက်ခံရတာတွေများလာနေတဲ့အတွက်အပြင်ထွက်ဖို့တော့ကြောင်းနေရတယ်လို့ဒေတာခိုင်အမျိုးသမီးတူဦးကပြောပါတယ်။လူပြတ်တဲ့နေရာတွေမှာဆိုရင်ပါလာတဲ့ပြစ်စစ်တွေလူရက်ခံရတာတွေရှိနေပြီးအဲ့ဒီလူရက်တာကလည်းအသက်အန္တရာယ်ပေးတဲ့အခြေဖြစ်လာတာကြောင့်မတော်လာရည်တဲ့အခြေအနေထိဖြစ်နေတယ်လို့ဆိုပါတယ်။ဒါဟာ ရခိုင်မာတရားဥပဒေစိုးမိုးရေလုံမရှိတဲ့အခြေအနေကိုပြသနေတာဖြစ်တယ်လို့အဲ့ဒီအမျိုးသမီးတူကဝေဖန်ပါတယ်။ပြီးခဲ့တဲ့ match လ15ရက်နေ့ကစစ်တပ်မျိုးမန်းခွန်ရက်ကွက်ကပျောက်သွားတဲ့အသက်7နှစ်အရွယ်မိန်းကလေးငယ်ဆိုရင်အဝတ်မပါဘဲရေမြက်တံရအမားအပြားနဲ့ရထားလမ်းဘေးမှာသတိလက်မည်းမျိုးလေးရွေ့ရှိခဲ့ပါတဲ့စစ်တပ်ပြည်သူစေယုံကြီးမှ69တမုတ်ခံယူခဲ့ပေမဲ့တတိတောင်မရခဲ့ပေအသက်ဆုံးရှုံးသွားရတယ်လို့မိသားစုဝင်တွေကပြောပါတယ်။အဲ့ဒီမိန်းကလေးငယ်ဟာ ကြည့်ငဲခံရတဲ့အပြင်အာရမပြုကျင့်တာပါခံခဲ့ရတယ်လို့ရေတက်ဘွေဝန်တွင်ရဲ့ရခိုင်အမျိုးသမီးတွင်ရဲ့အဖေကပြောပါတယ်အဲ့ဒီအမျိုးသမီးငယ်တေဆုံမှုနဲ့ပတ်သက်ပြီးစစ်ကောင်စီတက်ဘွေကမသင်္ကာသူနှူးဦးကိုဖမ်းဆီးဆစ်ဆင်းတယ်လို့ရခိုင်တက်တော်ကလည်းမသင်္ကာသူ၃ဦးကိုဖမ်းဆီးဆစ်ဆင်းနေတယ်လို့ဆိုပါတယ်မိင်္ဂလင်အာရမပြုကျင့်ခံရမှုရှိမရှိဆစ်ဆစ်ချက်ကိုတော့နေပြည်တော်မှာဆစ်ဆင်းနေတယ်လို့စစ်ကောင်စီရဲ့တက်ဘွေကပြောပါတယ် စစချင်းအဖြစ်ပေါ်တော့မတည့်ရှိအရှင်ကြီးမတည့်ရှိရသေးပါဘူးပြမို့ကျူလွန်သူတွေကိုအမျက်ဆုံးဖမ်းဆီးဖော်ထုတ်ဖို့နဲ့ကြီးလေးတဲ့ပြည်တံတွေနဲ့အဲ့ဒီမိင်္ဂလိငယ်ခန်းစားခဲ့ရတဲ့အတိုင်ပြည်တံပေးကြဖို့ရခိုင်အမျိုးသမီး권ရဲ့ဥက္ကဋ္ဌဒိုညိုအေးကတောင်းဆိုပါတယ်ရခိုင်မတရားဥပဒေစိုးမိုးရေးကကင်းကွာနေတဲ့အတွက်မကောင်းမှုတွေဆက်လိုက်ဖြစ်လာနိုင်တာကြောင့်မိမှုကိုကိုလုံခြုံအောင်နေထိုင်ကြဖို့မတော်တဲ့တဲ့နေရာတွေကိုမသွားကြဖို့နဲ့ အကြပအန်ရယ်တွေဂျုံလာရင်မိမိကိုကိုကာခွေဖို့ကိုခံအတက်ပညာတွေသင်ကြားကြဖို့ရခိုင်အမျိုးသမီးအဖွေတွေကတိတ်တွမ်းထွားကြပါတယ်အမျိုးသမီးတွေအကြံဖက်ခံရတာတဲ့ငင်မတင်မှုတွေများပြလာတဲ့ရခိုင်ပြည်မှာအရက်ပတ်လူမှုအဖွေအစည်းတွေနဲ့အမျိုးသမီးအဖွေအစည်းတွေကညင်နာတဲ့ဘက်ကနေဝိုင်းဝန်းရဲကြဖို့ဒေသခံအမျိုးသမီးတွေကတောင်းဆိုကြပါတယ်ပြီးခဲ့တဲ့2022ခုနှစ်အော်ဂိုလာအတွင်းကစစ်တွေမြို့က ပြင်းနေအစိုးရယုံကြည်ကစိုက်တန်းမှာဆေကျိုးတက်ရွေးမင်းကလေးငယ်တဦးဓာတ်ထို့တက်ခံရတာရှိခဲ့ပါတယ်။၂၀၂၂ခုနှစ်က၈လအတွင်းမှာမဒီမှုအပါအဝင်အမျိုးသမီးများအကြမ်းဖက်ခံရမှု955မှုထိရှိခဲ့တယ်လို့ရဲဖက်အမျိုးသမီးအဖွဲ့အစည်းတွေစီကနေတည်ရပါတယ်။